အားလုံးပဲမင်္ဂလာပါ MITDC ကွန်မန်ဒါနေပြီးတော့ကျေးဇူးလိုက်ပါတယ်ညီမဒီနေ့ပြောပြပေးတော့မှာတော့ Microsoft Word 2013ထဲမှာ Voucher ပြုလုပ်တဲ့နည်းကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Microsoft Word 2013ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုလို့ရှိရင်တော့ blank document ကိုယူလိုက်မယ်ယူပြီးတော့ရှင် insert ထဲကနေပြီး please page layout ထဲကနေပြီးတော့ size လေးယူပါမယ်ဒီမှာ size ဆိုပြီးတော့ဒီမှာ size လေးရေးလို့ရပါတယ်A4 size ယူလိုက်တဲ့အခါမှာကိုကဘယ်လိုပုံစံမျိုးလိုချင်လဲ portrait ပုံစံမျိုး downline လိုချင်လား landscape ဆိုပြီးတော့လျှာလိုက်လိုချင်လားဆိုပြီးတော့တိုက်တဲ့ပုံစံမျိုးရွေးလို့ရပါတယ်ဒီနေရာလေးမှာ portrait ကိုရွေးပေးလိုက်မယ်ရွေးပြီးတော့ရှင်ဒီမှာကိုကစာရေးမယ်ပေါ့နော်စာရေးမယ်ဆိုလို့ရှိရင် home bar ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ရှင်ကိုကဘယ် font နဲ့ရေးမှာလဲရေးမဲ့ဟာကိုဒီမှာနေရာလေးမှာလာရွေးလိုက်ပါနော်ပြီးတော့စုဖောင်းကိုယူလိုက်မယ်ယူပြီးတော့ရှင်စာရေးမယ်ရေးပြီးတော့ချိန်ဒီကောင်ကိုအလဲစက်တာမှာချပေးလိုက်ပါမယ်ဒီညနေပြီးတော့အလဲစက်တာကိုချပေးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်တော့ control E ဆိုပြီးတော့လည်းအလဲစက်တာကိုချပေးလို့ရပါတယ်ဒီမှာစာလုံးကာလာကိုလည်းပြောင်းလို့ရတယ်စာလုံးကာလာကိုပြောင်းပေးလိုက်မယ်အနီရောင်လေးထားပေးလိုက်မယ်စာလုံးဆက်ကိုလည်းနည်းနည်းကြည့်ပေးလိုက်ပါမယ်18လောက်ထားလိုက်မယ်ပြီးတော့ရှင်ဒီစာရွက်ကာလာလေးကိုလည်းပြောင်းလို့ရတယ်စာရွက်ကာလာကိုပြောင်းမယ်ဆိုလို့ရှိရင်တော့ဒီနေရာလေးမှာဒီဇိုင်းထဲကိုဝင်လိုက်ပါဒီဇိုင်းထဲကနေပြီးတော့ page color ဆိုတဲ့နေရာလေးမှာဒီဇိုင်းကာလာစာရွက်ကာလာလေးကိုကြိုက်တဲ့ပုံစံမျိုးပြောင်းပေးလို့ရပါတယ်ဘယ်ကာလာလေးကိုပြောင်းချင်လဲဒီကာလာလေးကိုပြောင်းပေးလိုက်ပါမယ်ပြောင်းပြီးတော့ရှင်တော့ဒီညမှာအန်တောက်ခောက်ပြလိုက်မယ်နောက်တစ်ခုအနေနဲ့ဒီမှာဇရာခွက်လေးဆွဲဇရာခွက်မဆွဲခင်မှာဖုန်းနံပါတ်ယူပါမယ်ဖုန်းထဲဝင်ပြီးတော့ကိုရေးမဲ့ဖောင်ကိုရွေးလိုက်မယ်မရေးပြီးတော့ပြီပေါ့နော်ရေးပြီးတော့လို့ရှိရင်ဒီမှာဇရာခွက်ဆွဲမယ်ဇရာခွက်ဆွဲမယ်ဆိုလို့ရှိရင်တော့ insert ထဲကိုဝင်လိုက်ပါ insert ထဲကနေပြီးတော့ table ဆွဲနေရာလေးမှာ table ကနေပြီးတော့ဇရာခွက်မဆွဲဘဲနဲ့ draw table လေးနဲ့ဇရာခွက်ဆွဲလို့ရပါတယ်ဒီနေရာလေးမှာ draw table ကိုဆွဲပြီးတော့ဇရာခွက်ဆွဲမယ်ဆုံးမလေးကနေပြီးတော့နည်းနည်းတိတ်ပြလိုက်ပါမယ်sorry ကိုနိုးဆက်လေးနဲ့လက်ပြတ်ဆုပ်ပြီးတော့နောက်ထပ်တစ်ခေါက်ဆွဲလိုက်ပါမယ်ဒီလိုပုံစံမျိုးမရပြီဆိုရင်စာရွက်ကိုဒေါင်းလိုက်နေတဲ့အဆင်ပြေဘူးဆိုလို့ရှိရင်ဒီနေရာလေးမှာ landscape ဆိုပြီးပြောင်းပေးလို့ရတယ် landscape စာရွက်ကိုရင်ဆုံးလျှာလိုက် landscape ပြောင်းပေးလိုက်ပါမယ်insert ထဲကိုလာလိုက်မယ် table ဆိုတဲ့နေရာလေးမှာ draw table ကိုရွေးမယ်နောက်တစ်ခါ insert ထဲကိုဝင်ပြီးတော့ table ထဲကနေပြီးတော့ draw table ဆိုတဲ့ဟာလေးယူလိုက်မယ်ယူသွားရှင်တော့နေရာလေးမှာမျိုးဆွဲလိုက်ပါမယ်ဒီကြောင့်ဆွဲလိုက်မယ်ဆွဲပြီးတော့ရှင်နောက်ထပ်ဇရာကိုတစ်ခုဆက်မယ်
စာလုံးဆိုင်ကိုနည်းနည်းသိပြလိုက်ပါမယ်ဟုံးထဲဝင်ပြီးတော့စာလုံးဆိုင်ကိုစနစ်ဆိုပြီးထားလိုက်မယ်စင်ဒီညာလေးမှာကြတော့မျိုးမီဆိုပြီးရေးပြလိုက်မယ်နောက်ထပ်တစ်ခုပဲကြတော့အရေးအတွက်ဈေးနှုန်းမျိုးရေးပြီးတော့ရှင်ဒီမှာinsert ထဲကိုပြန်ဝင်မယ်ဝင်ပြီးတော့ရှင် draw table ထဲကနေပြီးတော့ draw table ကိုပြန်ယူမယ်ကလေးလေးထပ်ပြီးတော့ဒီမျိုးဆွဲပေးလိုက်ပါကလေးလေးနဲ့လိုက်ချပေးလိုက်မယ်insert ထဲကိုပြန်ဝင်ပြီးတော့ table draw table ကိုပြန်ယူလိုက်ပါမယ်ဒီမှာကလေးတစ်ချက်ချမယ်ချပြီးတော့ရှင်စာရေးလိုက်ပါမယ်စုပေါင်းနောက်တနေရာမှာကြတော့10 ရန်စုပေါင်း10 ရန်10 ရန်ငွေကျန်ငွေဒီပြီးတော့ရှင်နောက်ထပ်ဒီနေရာမှာလက်မှတ်ဆိုပြီးရေးမယ်ရေးပြီးတော့တဲ့ခါကျတော့ဒိတ်ဆိုပြီးရေးလိုက်မယ်တတိလုပ်ပေးလိုက်မယ်39428932 sorryအန်တာကိုခောက်ပြလိုက်ပါခောက်ပြီးတော့ရှင်ဒီမှာ space bar နဲ့နည်းနည်းချလိုက်မယ်ဒီ date
မျိုးရေးပြီးတော့ရှင်တော့ဒီမှာကာလာလေးထည့်လို့ရပါတယ်လေးယောက်ထဲကိုဒီဇိုင်းဆွဲနေရမှာလဲဒီမှာကာလာထည့်လို့ရတယ်ကျန်တဲ့ကာလာကိုထည့်ပေးလို့ရပါတယ်စာလုံးကာလာလေးကိုလည်းပြောင်းပေးလို့ရတယ်စာလုံးကာလာပြောင်းကြည့်လိုက်မယ်ဒီမှာစာ line နဲ့လေးကိုပြန်ပြီးဖြည့်မယ်ဆိုလို့ရှိရင် insert တွေကိုပြန်ဝင် insert တွေကနေပြီးတော့ table ဆိုတဲ့နေရာကနေပြီးတော့ draw ထည့်ပေးလိုက်ပါပြီးတော့ရှင်တော့ဒီမှာထည့်ပြီးကြည့်လိုက်ပါဒီမှာမြင်ရမှာဖြစ်ပါတယ်နောက်ခံကာလာလေးစာရွက်ပုံစံလေးကိုပြောင်းကြည့်နေတယ်ကာလာပြောင်းကြည့်နေဆိုရင်ဒီဇိုင်းတွေကိုဝင်လိုက်ပါဒီဇိုင်းတွေကနေပြီးတော့တစ်စင် page color ဆိုတဲ့နေရာမှာကာလာပြောင်းပေးလို့ရပါတယ်အဖြူရောင်ကာလာပြောင်းပေးလိုက်မယ်ကိုကဒီဟာလေးကိုတင်ထားခြင်းတယ်ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုနှိပ်ပေးလိုက်ပါ Microsoft ဖောက်ချာဆိုပြီးမှတ်ပေးလိုက်မယ်ပြီးတော့ချင်းတော့ save ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင် Microsoft ရဲ့အထက်မှာဘောက်ချာဆွဲနေတဲ့လေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါအောင်เนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်